မလေးထားလို့ရပြီနော်မင်္ဂလာပါဟဲ့မင်းသမီးလေးတင်စားပဲရှစ်ဖို့ကောင်းလိုက်တာမင်္ဂလာပါတင်စားလေးပါလို့ရှင်လေဒီနေ့ဘာပြင်ရှင်လဲတို့အားလုံးလုပ်ပေးမယ်ကောက်တာလားတောက်တာလားရီဘောင်းလားကာလာလားအိုးအကုန်ရစီရမယ်ပြရတော့မယ်လေတင်စားရဲ့စပင်းတွေကိုမိုးမိုးစစ်စစ်ပြောင်းလေးဖြစ်အောင်လုပ်ချင်တယ်ပြီးတော့တင်စားစပင်းအကောက်ဖြောင်းများလုပ်နေရတာဆိုတော့လေစပင်းဆန်ကားလေးပိုကောင်းသွားချိမှန်နေလုပ်ချင်တယ်ကာလာအရင်လေးပြုချင်တယ်အိုးစိတ်သာချအလှဆုံးဖြစ်စေရမယ်တကယ်နော်တကယ်ပေါ့ကဲဆရာကြီးတို့မင်းသမီးလေးကိုအမိုက်ဆုံးနဲ့အလန်းဆုံးလေးလုပ်ပြီးနော်ဒီဆိုင်ဆုံးကလိုက်ရရင်ဘယ်လောက်ထိမိမိုက်လဲဆိုတာမင်းသမီးရှော့လေးကိုပြလိုက်ပါဦးအားလုံးကြောက်လို့မလဲဒီညီမလေးစပင်းလေးဘယ်လိုလုပ်ချင်လဲတင်စားကလေစပင်းကာလာအရင်လေးစိုးချင်တာပေါ့နော်ရိုက်ကူးလေးလို့ရှိတဲ့အခါကျတော့လေနောက်တစ်ခုကတင်စားဆန်စားအောက်ဖြားလေးနဲ့နမွဲချနေပို့ပဲပေါ့နော်အဲ့တော့ဆန်စားလေးပိုကောင်းသွားချွတ်မှန်လေးလုပ်ချင်တာပေါ့နော်โอเค treatment လေးလုပ်ပြီးတော့ကာလာငင်းငင်းလေးဆိုပြီးလိုက်ဟုတ်ကဲ့ဆရာဟုတ်ဆရာစိတ်ကြိုက်လုပ်ပြီးပါလောင်းလောက်လုပ်ပြရမယ်နော်လုံးဝတင်စားလို့ချင်းတဲ့စပင်းပုံစံပတ်တီပဲကာလာလေးကလည်းလုံးဝအငြင်းလေးသမီးလေးကလည်းကျန်းကြောက်စင်းအတုံးညာပဲလက်စပိုင်းဆောင်ကျေးဇူးကြောင့်တင်စားတော့တကယ်အမိတ်သားဖြစ်သွားတဲ့ဆိုင်ဆုံးဟာကိုပိုင် fashion နဲ့အလှပအတွက်အကောင်းဆုံးဖန်တီးနိုင်တဲ့နေရာပါတဲ့ဆိုင်ဆုံးကမိမိနဲ့လက်ဖက်တဲ့ hair style ရဲ့စပင်းရဲ့အကျန်းမာရေးကိုအထူးဝန်ဆောင်မှုပေးတဲ့ hair salon ပဲဖြစ်ပါတယ်ပြီးတော့ကျွမ်းကျင်တဲ့ hair style လေးများရဲ့လက်ရာများ customer များကိုစိတ်ကျဉ်းနှံ့မှုပြည့်ဝပေးနိုင်တဲ့ဝန်ဆောင်မှုများနောက်ပြီးတဲ့ဆိုင်ဆုံးရဲ့ hair salon ကနောက်ဆုံးပေါ်နည်းပညာတွေနဲ့ပြုလုပ်ပေးတာကြောင့်ဥယျာဉ်ပြားရဲ့ကျန်းမာရေးကိုကောင်းမွန်စေပြီးစိတ်ပင်ပန်းလို့အနားယူခြင်းသူတွေအတွက်အထူးကောင်းမွန်စေတဲ့ beauty salon ပဲဖြစ်ပါတယ်။ကျယ်ဝန်းတဲ့ကားပါကင်နဲ့ဝန်ဆောင်မှုကောင်းတာကြောင့်တကယ်ကိုစိတ်ကျဉ်းနှံ့မှုအပြည့်အဝပေးတဲ့တဲ့ဆိုင်ဆုံးပဲဖြစ်ပါရဲ့ရှင်။တက်စတိုင်ဆောင်ရဲ့ကျေးဇူးကြောင့်တင်စားကတော့ယုံကြည်မှုပြည့်နဲ့ပြင်သွားလက်ပါအောင်ရှင်။တက်စတိုင်ဆောင်ရဲ့နေရေးလေးစာကတော့အမှတ်334ပြီးဝါယာနက်အလန်မယန်းကုန်းမြို့နယ်ပဲဖြစ်ပါတယ်။သပင်ဒီဇိုင်းပုံစံအသစ်ပြောင်းချင်သူများအတွက်ပုံမကောင်းတဲ့ကိုပိုင်စတိုင်နဲ့ set image ကိုရချင်သူများအတွက်ဆိုရင်တော့တက်စတိုင်ဆောင်ကိုလာရောက်လမ်းဖို့ဖိတ်ခေါ်လိုက်ပါရင်နော်။ Bye bye